အားလုံးပဲမင်္ဂလာပါကျွန်တော်တို့ဒီအမြဲတမ်း3 3တာရှိတဲ့ supplement အကြောင်းလေးနဲ့ multivitamin တွေအကြောင်းကိုကျွန်တော်တို့အမြဲတမ်း pocket ကလေးလုပ်လာခဲ့တာဒီနေ့မှာဆိုရင်တော့အထူးဧည့်သည်တော်အနေနဲ့ကျွန်တော်ဒေါက်တာမြတ်ကျော်သူနဲ့ဒေါက်တာပိုးရီဆန်တို့နှစ်ယောက်ကိုကျွန်တော်ဒီနေ့ဖိတ်ကြားထားပါတယ်အဲ့တော့ဒီနေ့မှာကကျွန်တော်တို့အမြဲတမ်းများသောအားဖြင့်အများစုတောက်လေရှိတဲ့ vitamin C အကြောင်းပေါ့နော်အဲ့ဒီအကြောင်းကိုကျွန်တော်တို့ဆွေးနွေးသွားခြင်းတယ်ပေါ့နော်ကျွန်တော်တို့အနေနဲ့ပေါ့ဆရာရဲ့တည်ထားတဲ့ဟာဆို vitamin C ကကျွန်တော်တို့အစားအသောက်တွေကလည်းရတယ်ပြီးတော့ဒီ vitamin C တောက်ဖို့အတွက်ကိုဘယ်ကနေစပြီးတော့တည်လာတယ်လဲဆိုတဲ့အကြောင်းလေးရဲ့ vitamin C ကဘာကြောင့်တောက်ဖို့လိုအပ်တယ်လဲဆိုတာပေါ့နော်အဓိကတော့ကျွန်တော်က body builder ဆိုတော့ body building တော်တော်များများကတော့ coach တွေကဒီလို supplement တွေတောက်ဆိုရင်တောက်ကြတာများတယ်အဲ့တော့တာမန်သူတွေအတွက်နေရော vitamin C ကတောက်ဖို့လိုအပ်လားဆိုတဲ့အကြောင်းလေးကိုကျွန်တော်တို့ဒီကြည့်နေတဲ့သူတွေသိအောင်ရှင်းပြပေးပါအောင်ဆရာဟုတ်ကဲ့ဆရာvitamin C ကတော့ကျွန်တော်တို့ဒါ micronutrients လို့ခေါ်တဲ့ဒီခန္ဓာကိုယ်အတွက်လိုအပ်တဲ့မရှိမဖြစ်ဒီ vitamin တစ်မျိုးဖြစ်တယ်ပေါ့နော်vitamin C ရဲ့သမိုင်းကိုနည်းနည်းစပြောမယ်ဆိုလို့ရှိရင်တော့ vitamin C ကို1930ခုနှစ်မှာဒီ Hungarian လူမျိုးပေါ့နော်ဒီ biochemist လို့ခေါ်တဲ့ဇီဝဓာတုပညာရှင်ဒီ Albert Szent-Györgyi လို့ခေါ်တဲ့သူကတွေ့ခဲ့တယ်ပေါ့နော်တွေ့ခဲ့ပြီးတော့သူကဒီ vitamin C ရဲ့ကောင်းကျိုးကလူခန္ဓာကိုယ်ကိုဒီအထောက်ပံ့ပေးနိုင်တာကိုသူသိခဲ့တဲ့အတွက်ကြောင့်မလို့1938ခုနှစ်မှာဒီ Nobel Prize ကိုရခဲ့တယ်ပေါ့နော်ဟုတ်ကဲ့အဲ့တော့ vitamin C ကကျွန်တော်တို့ vitamin တွေကိုပြောမယ်ဆိုလို့ရှိရင်တော့အဓိကအဖြစ် vitamin မှာကျွန်တော်တို့နှစ်မျိုးနှစ်စားခွဲလို့ရတယ်ပေါ့နော် vitamin ကဒီ lipid soluble လို့ခေါ်တဲ့အဆီမှာပျော်ဝင်နိုင်တဲ့ vitamin နဲ့ water soluble လို့ခေါ်တဲ့ဒီရေမှာပျော်ဝင်နိုင်တဲ့ vitamin ဆိုပြီးတော့နှစ်မျိုးနှစ်စားခွဲလို့ရတယ်ပေါ့နော်အဲ့တော့အဓိကတော့ vitamin C ကကျွန်တော်တို့အဲ့အမျိုးအစားထဲမှာ water soluble vitamin လို့ခေါ်တဲ့ဒီရေမှာပျော်ဝင်နိုင်တဲ့ vitamin မျိုးစားထဲမှာပါတယ်ပေါ့နော်တလိပ်ဆန်နေနဲ့ဒီလူသားတွေမတူတာကြတော့ဒီတလိပ်ဆန်နေမှာတော့ဒီ vitamin C ကိုuronic acid pathway လို့ခေါ်တဲ့ဒီလမ်းကြောင်းကနေမှတစ်ဆင့် vitamin C ထုတ်လုပ်နိုင်တယ်ပေါ့နော်ဒါပေမဲ့လူသားတွေမှာတော့ကျွန်တော်တို့ဒီ vitamin C ကိုမထုတ်လုပ်နိုင်တဲ့အတွက်ပြင်ပကနေမှဒီ exogenous source အနေနဲ့ဒါ vitamin C ကိုအရယူရတယ်ပေါ့နော်အဲ့တော့ vitamin C ကကျွန်တော်တို့ခုနပြောလို့ခန္ဓာကိုယ်တက်ဒီမရှိမဖြစ်လိုအပ်တဲ့ micronutrients မျိုးဖြစ်တယ်ပေါ့နော်အဲ့တော့ vitamin C ကိုကျွန်တော်တို့ပြောမယ်ဆိုလို့ရှိရင်ဘယ်ရရလဲပေါ့နော် vitamin C ကခုနပြောလို့ဒီတတဝါတွေစီကနေအရင်းမြစ်တွေနဲ့လည်းရနိုင်တယ်ဒါပေမဲ့ကျွန်တော်ဟင်းတွေဘာတွေချက်လိုက်တဲ့အခါကျတော့ဒီ vitamin C ကအပူတန်နဲ့တွေ့တဲ့အခါမှာဒါပြည့်ပြည့်သွားတဲ့အခါကျမလို့ vitamin C ကအသားတက်ကနေမှရရှိမှုကပမာဏတအားနေပါတယ်ပေါ့နော်အဲ့အတွက်ကျွန်တော်က vitamin C rich source ဖြစ်တဲ့ဒီအပင်တွေဒီလက်ဆက်တဲ့သီးသီးသင်္နံတွေပေါ့နော်ပြီးလို့ရှိရင်ဒီခြင်နဲ့အရသာရှိတဲ့အသီးတွေကနေမှတစ်စင် vitamin C source ကိုများများရတယ်ပေါ့နော်ဟုတ်ကဲ့ဟုတ်ဆရာအဲ့တော့ကျွန်တော်တို့ vitamin C ကများသောအားဖြင့်ဓာတ်ရက်တွေစားကြတာပေါ့နော်အစားအသောက်တွေထဲမှာအသီးအနှံတွေကျွန်တော် antioxidant ပါတဲ့ဟာတွေပြီးတော့ဒီကျွန်တော်တို့မာလဂါသီးတို့lime တံမြာသီးတို့လိမ္မော်သီးတို့အများနဲ့မစားဖြစ်တဲ့သူတွေရှိပါတော့ကျွန်တော်တို့ supplement အနေနဲ့ vitamin C တောက်ကြတယ်ပေါ့နော်အဲ့တော့ vitamin C တောက်ကြတဲ့အခါမှာ milligram dose ပေါ့ကျွန်တော်တို့ဆိုလို့ရှိရင်ခိုးချ2000တောက်ခိုင်းတာရှိတယ်ကျွန်တော်1000တောက်တယ်ဒါပေမဲ့ကျွန်တော်တောက်တဲ့ vitamin မှန်နေမှာ100ပါတယ်ဆိုတော့1100လောက်ရှိတယ်တခုပြန်စဉ်းစားကြည့်တော့ကျွန်တော်မာလဂါသီးစားတာပဲရှိတယ်တခြားအဲ့လိုအခြေအနေကိုထွေထူးထူးကျွန်တော်စားဖြစ်တယ်မရှိဘူးပေါ့ကျွန်တော်အဆိုင်ရဲ့ပြဿနာတစ်ခုရှိတယ်ပေါ့နော်အဲ့တော့ကျွန်တော်တို့အနေနဲ့ဒီ supplement တွေတောက်တဲ့အခါမှာတာမန်သူတွေနဲ့ဘယ်လောက်တောက်တင်တယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့ body builder တွေအနေနဲ့ရော vitamin C ကိုဘယ်လောက်တောက်တင်တယ်ဆိုတဲ့ဟာလေးလည်းအကြံပြုပေးပါဦးဆရာဟုတ်ကဲ့ဆရာအဲ့တော့ vitamin C ပေါ့နော်ကျွန်တော်တို့ကဒီ daily requirement လို့ခေါ်တဲ့ဒီ recommended daily allowance လို့ခေါ်တာပေါ့နော် RDA လို့လွယ်ကောက်ပြောတာပေါ့နော်ဒီလိုအပ်ချက်အနေနဲ့ဆိုလို့ရှိရင်တော့ယောက်ျားမိန်းမပြီးရင်ခန္ဓာကိုယ်ဒီဆောက်ပုံပြီးရင်သူ့ရဲ့ဒီကျန်းမာရေးအခြေအနေပေါ်မူတည်ပြီးတော့ vitamin C လိုအပ်ချက်ကတော့တယောက်နဲ့တယောက်ကွဲပြားနိုင်တယ်ပေါ့နော်အဲ့တော့အကြမ်းများအဖြစ်တော့ကျွန်တော်က75 to 150 mg ပေါ့နော်85ကနေ150 mg per day အထိဒါလိုအပ်တယ်ပေါ့နော်ခုနပြောလို့ဆရာတို့ဆိုလို့ရှိရင်2000အထိတောက်တယ်ပေါ့နော်အဲ့တော့ဒါကြောက်ကကောင်းလူတယောက်ဆိုလို့ရှိရင်တော့2000ဆိုတာကတော့ပြဿနာမရှိဘူးပေါ့နော်ဒါပေမဲ့ကျွန်တော် maximum dose ကတော့2000 mg per day တက်တော့ကျော်ပြီးတော့မတောက်သင့်ဘူးပေါ့နော်ခုနပြောလို့ဒီ vitamin C ထုတ်လုပ်မဲ့ဆေးတွေအမျိုးအစားကလည်းမတူတဲ့ခါကျတော့တစ်လုံးနဲ့လုံးဒီထုတ်လုပ်မှုနဲ့ vitamin C ပါမှုနှုန်းကတော့ကွာခြားမှုရှိနေတာပေါ့နော်ဟုတ်ဆရာကျွန်တော်ဆိုလို့ရှိရင်ဒီယေရှုဆေးပြားပုံစံကိုတောက်ဖြစ်တယ်ဘာလို့လဲဆိုတော့ကျွန်တော်ကကျတော့အစာအိမ်ကအရင်တုန်းကဆိုရင်တော့ကျွန်တော် vitamin C 900R 1000R ကိုကျွန်တော်အခဲလေးတွေ capsule ပုံစံမျိုးနဲ့တောက်ဖြစ်တယ်အဲ့ဒီကောင်ရဲ့ဒီကျွန်တော်အစာအိမ် acid ထွက်တဲ့ပြဿနာကြောင့်သူကပို့ပြီးတော့ကျွန်တော်အချင်းပြန်တဲ့ဟာတွေအပိုက်အောင်တာတွေအဲ့လိုပြုတ်လာတာတွေဖြစ်တတ်တော့ကျွန်တော်လောလောဆယ်တော့ရေကိုပေါ့ဒါပေမဲ့တို့ဒီမှာရေးထားတဲ့ဟာတော့ရေကို300 ml လောက်နဲ့250 ml လောက်နဲ့ဒီရေစုဆေးပြားတစ်ပြားထည့်ပြီးတောက်လို့တော့ရေးတာဒါပေမဲ့ကျွန်တော်ကကျတော့1 liter ဘူးကြီးတွေကိုရေစုဆေးပြားထောင်ထည့်လိုက်တယ်ထည့်ပြီးအဲ့ကောင်ပဲထိုင်တောက်သွားတာအဲ့ဆိုကျွန်တော်ကဒီ liquid ဝင်သွားတာလဲရေ water intake လဲပိုများသွားတယ်ဆိုတော့အဆိုင်အတွက်ကတော့ပိုတက်တာတယ်ကျွန်တော်တို့ဒီလိုမျိုးတောက်ဖြစ်တယ်ပေါ့နော်ဆိုတော့
ကျွန်တော်ဗိုက်တာမင် C အနေနဲ့ဆိုလို့ရှိရင် immune system တွေလည်းကောင်းတယ်ပြီးရင်ကျွန်တော်တို့ဒီအသားရည်နဲ့ပတ်သက်ပြီးတော့လည်းပို့ပြီးတော့ဒီဟို collagen synthesis ဖြစ်စေတာမျိုးလည်းပို့တွေ့ရတော့တချို့တွေကကျတော့အလှပရေးရမှာလည်းဒီဗိုက်တာမင် C တွေကိုပို့မြင်ရတယ်ကျွန်တော်တို့ကတော့လှချင်လို့တောက်တာတော့မဟုတ်ဘူးတော့ဆိုတော့ body builder အနေနဲ့ကတော့ဒီ2000လောက်အထိတော့တောက်ကြတာတော့ကျွန်တော်တွေ့ရတယ်အခုနောက်ပိုင်းမှာဗိုက်တာမင် C ကိုတောက်ကမယ်တို့ဗိုက်တာမင် D3 တောက်ကမယ်တို့ဆိုတဲ့အကြောင်းအရာတွေကကျွန်တော်ကိုဗစ်နောက်ပိုင်းမှာပို့ပြီးမြင်လာရတယ်လို့ပဲနော်ဆရာအဲ့တော့ဒီဆရာအနေနဲ့ရောကျွန်တော် body builder တွေကိုဒီ vitamin C အတွက်ကိုဘယ်လိုမျိုးအကြံပြုချင်လဲပေါ့နော်တချို့မတောက်တဲ့သူတွေရှိတယ်ဆိုတော့ခုနပြောသလိုပဲပေါ့နော်ဒီအဓိကတော့ကျွန်တော် vitamin C ကခန္ဓာကိုယ်ကနေပြီးမှထုတ်လုပ်နိုင်တဲ့ vitamin မဟုတ်ဘူးပေါ့နော်အဲ့တော့ vitamin C ကိုကျွန်တော် exogenous source လို့ခေါ်တဲ့ပြင်ပကနေမှဒီရယူရတယ်ပေါ့နော်အဲ့တော့ခုနပြောတဲ့ daily requirement တော့ကျွန်တော်တို့က95ကနေ150 mg per day လောက်ပဲလိုတယ်ပေါ့နော်ဒါပေမဲ့ခုနပြောလို့တယောက်နဲ့တယောက်ခြေကနေပေါ်မှာမူတည်ပြီးတော့ vitamin C လိုအပ်ချက်ကခွဲပြားနိုင်တယ်ပေါ့နော်အဲ့တော့ခုနပြောသလိုဒီလိုမျိုးဒီကာယပလအားကစားသမားတွေမှာ body building တွေလုပ်နေတဲ့လူတွေစီမှာတော့ဒီလိုမျိုး tissue damage တွေcollagen synthesis တွေကပို့ပြီးတော့လိုအပ်တဲ့အတွက်ကြောင့်လို့ vitamin C ပမာဏကတော့ပို့ပြီးတော့လိုနိုင်တယ်ပေါ့နော်အဲ့တော့ vitamin C ကတော့အဓိကကျွန်တော်ခုနဆရာပြောသလိုပဲ vitamin C တောက်တဲ့ပမာဏကများတဲ့ခါမျိုးကြရင်တော့သူ့ရဲ့ဘေးထွက်ဆိုးကျိုးအနေနဲ့ကတော့အစာရင်နည်းနည်းလေးကတိကောင်းဖြစ်တာမျိုးပေါ့နော်ဒီလိုမျိုး esophagitis လို့ခေါ်တဲ့ကျွန်တော်အစာရင်မျိုးရောင်နာမျိုးလေးတွေ GI upset လို့ခေါ်တဲ့အစာရင်လမ်းကြောင်းတစ်လျှောက်မှာနည်းနည်းလေးနေရခတ်တာမျိုးလေးတွေတော့ဖြစ်တတ်တာပေါ့နော်အဲ့တော့ vitamin C ကိုတော့အဓိကကျွန်တော်တို့ဒီဥသိမ်းဥပိုင်းလို့ခေါ်တဲ့ဒီ small intestine ပေါ့နော်ဒီဥသိမ်းကနေမှအဓိကဆုပ်တယ်ပေါ့နော်အဲ့တော့ vitamin C ရဲ့အဓိကဘယ်လိုခန္ဓာကိုယ်အတွက်ကိုအကျိုးပြုလဲဒီဘယ်လိုကောင်းကျိုးတွေရှိလဲဆိုတော့ကျွန်တော်ဒေါက်တာပိုးကြီးဆန်ဆက်ပြီးတော့ဆွေးနွေးပြပါတော့နော်ဟုတ်ကဲ့နောက်နေ့တွေမှာအပိုင်းတွေကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်တဲ့အတွက် subscribe နဲ့ like လုပ်ပြီးတော့ဘေးနားကခေါင်းလောင်းလေးကိုတီးထားခဲ့ဖို့မမေ့ပါနဲ့အားလုံးကိုကျေးဇူးများကြီးတင်ပါတယ်ခင်ဗျာ